အင်အားမြင့်မုန်တိုင်းတစ်ခုတိုက်ပြီးတာနဲ့တိုင်ဖွန်းတာပိုင်တစ်ခုကဂျပန်နိုင်ငံအတွက်နှစ်ပေါင်း90ကျားထောက်ပံ့ပေးနိုင်မဲ့စွန့်တွေကိုအလွန်အလောက်စုပ်ယူထားမှာဖြစ်ပါတယ်။တာမန်လီတာပိုင်တွေကတိုင်ဖွန်းအတိုက်များတဲ့နိုင်ငံတွေအတွက်တော့မသင့်လျော်ပါဘူး။ဒါကြောင့်ဂျပန်အင်ဂျင်နီယာအဆူရှိရှိမီဇူကကမ္ဘာပထမဆုံးတိုင်ဖွန်းတာပိုင်ကိုတီထွင်ခဲ့ပါတယ်။သူတီထွင်လိုက်တဲ့အကြမ်းခံနဲ့ကျုံငွေတန်းပုံလီတာပိုင်ကအပူပိုင်းဆိုင်ကလုန်းမုန်တိုင်းရဲ့မဟာအင်အားကိုကြမ်းကြမ်းခံနိုင်ရုံမကအသုံးချနိုင်စွမ်းလည်းရှိပါတယ်။အားကောင်းတဲ့တိုင်ဖွန်းတစ်ခုကြောင့်ထွက်ရှိလာတဲ့အရွေစွမ်းရင်ဟာကမ္ဘာနဲ့အတုံးပြူတဲ့လျှက်စစ်ပမာဏထောက်ဝက်ခန့်နဲ့ညီတယ်လို့အတ္တလန္တိတ်အနဝါပေရာနဲ့ဘူမိပေရာတက်ခွဲကန်းကပြောကြောင်းစီရင်တဲ့သတင်းရသိရပါဗျာ။ကျွန်မရွှေဝင်းပါ။